UAB with you on your journey of life. MBS ကရီမှာရင်းစည်းကကိုငွေပေါင်းနဲ့ထည့်ရတဲ့စနစ်အစားကက်စနစ်ပြောင်းလဲနိုင်ဖို့အတွက်လောက်ကိုင်းလိုတဲ့ကုမ္ပဏီတွေကိုရုံတိုင်းနေသားကြီးအစိုးရအဖွဲ့ကတင်နာစတင်ခေါ်ယူနေပါပြီ။လက်ရှိ MBS ကရီမှာရင်းနောက်လိုက်အစားငွေပေါင်းနဲ့ထည့်ရတဲ့စနစ်ကိုပြောင်းထားပေမဲ့ငွေကြေးခက်ခဲတွေရှိရကြောင်းကက်စနစ်ကိုပြောင်းလဲကျင့်သုံးဖို့ပြင်ဆင်နေတာပါ။အဲ့ဒီကက်စနစ်နဲ့ငွေပေးချေတဲ့လုပ်ငန်းတွေကိုဆောင်ရွက်လိုတဲ့ပြည်ရင်းကုမ္ပဏီတွေနိုင်ငံခြားနဲ့ဖက်ဆက်လောက်ကိုင်းနေတဲ့ကုမ္ပဏီတွေအနေနဲ့ဩဂတ်6ရက်ကစလို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရော MBS ကောင်တာရုံးကမှတင်တာအတွက်မှတ်ပုံတင်ဆက်ပေးသွင်းရမှာဖြစ်ပါတယ်။မှတ်ပုံတင်ဆက်သွင်းထားတဲ့ကုမ္ပဏီတွေကိုဩဂတ်15မှာတင်တာဆိုင်ရာအသေးစိတ်အကြောင်းအရာတွေကိုအတိပေးရှင်းလင်းမှာဖြစ်ပါတယ်။တင်တာပထမအဆင့်ရဲ့အစိုးပြုလာတွေကိုသတ်မှတ်ထားတဲ့ညွှန်ကြားချက်တွေနဲ့အညီဩဂတ်25ရက်ကနေစက်တင်ဘာ16ရက်နေ့နောက်ဆုံးထားပြီးတင်သွင်းရမှာဖြစ်ပါတယ်။အဲ့လိုတင်သွင်းထားတဲ့အစိုးပြုလာတွေကိုစီစစ်ပြီးလုပ်ငန်းလုပ်ကိုင်ခွင့်ရရှိတဲ့ကုမ္ပဏီမြေစင်းတွေကိုကြေညာပေးမှာဖြစ်တယ်လို့သိရပါတယ်။ MBS ရင်းတွေမှာရင်းစည်းကထည့်သွင်းရမယ့်ပုံ cash box တွေတက်ဆင်ရမယ်လို့ညွှန်ကြားမှုတွေရှိထားပြီးနောက်မှာအခုလိုကက်စနစ်နဲ့ငွေပေးချေမှုလုပ်ငန်းဆောင်ရွက်ဖို့တင်တာခေါ်ယူတာဖြစ်ပါတယ်ရှင်။